ကျွန်တော်တို့ရဲ့ပါဝင်ခြင်းမှာအသားရည်တွေဖြူနေမယ်စပိန်တွေကလည်းအဝါရောင်ဒါမှမဟုတ်အဖြူရောင်မျက်ခုံးမွေးမျက်တောင်မွေးတွေကအစဖြူနေမယ်ဗျာမျက်စိရဲ့အရောင်ကာလာကလည်းကျွန်တော်တို့နဲ့မတူဘဲနဲ့ခဲရောင်ဒါမှမဟုတ်ပန်းရောင်အရောင်တန်းနေမယ်ပေါ့ဒီလိုလူမျိုးတွေကိုတော့တွေ့ဘူးကြမယ်ထင်ပါတယ်အဲ့တော့ဒီလူတွေကကျွန်တော်မြန်မာတွေဆိုလို့ရှိရင်တော်တော်များများပြောကြတဲ့လူဝင်စားတိုက်ကလာတာဒါမှမဟုတ်ကျိန်စာမိနေတာပေါ့နော်ဒီလူမျိုးတွေပြောဆိုမှုတွေရှိပါတယ်တကယ်တမ်းတော့ဒါကမျိုးရိုးဗီဇာလက္ခဏာတစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုမှာဘာကြောင့်မလို့ဒီလူမျိုးမျိုးရိုးဗီဇာလက္ခဏာဖြစ်လာလဲကျွန်တော်တို့ဘာတွေသိထားသင့်တယ်လဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်လေ့လာထားမိသမျှအသေးစိတ်ပြောပြတင်ဆက်ပေးတော့မှာဖြစ်ပါတယ်မိတ်ဆွေတို့လည်းကျွန်တော်စောင့်မယ်ဖြစ်ပါတယ်ခင်ဗျကျွန်တော်အနေနဲ့မိတ်ဆွေတို့ကြည်ရလွယ်ကူဖို့အတွက်အချက်အလက်တစ်ခုချင်းစီတိုင်းကိုစက္ကမလေးတွေခွဲပေးထားရပါတော့အဲ့တော့ကျွန်တော်မိတ်ဆွေတို့ကပို့ပြီးတော့တည်ရှင်တဲ့အချက်လေးတွေကိုလွယ်လွယ်တကူရွေးကြည့်လို့ရနိုင်ပါတယ်ခင်ဗျကဲဒါဆိုအခုပဲဗီဒီယိုလေးကိုစောင့်လိုက်ကြအောင်ပါဟုတ်ပါတယ်အခုလိုမျိုးစပင်းတွေမြခုံးမွေးမျက်တောင်မွေးကအစဖြူပြီးတော့အများနဲ့မတူကွဲထွက်နေတဲ့သူတွေကို albinism ဖြစ်စဉ်နဲ့မွေးဖွားလာတဲ့မျိုးရိုးဗီဇာရှိတဲ့လူတွေဆိုပြီးတော့တိတ်ပန်နီးကြခေါ်ဆိုကြတာလည်းဖြစ်ပါတယ်ကဲဒါဆိုလို့ရှိရင် albinism ဆိုတာကဘာလဲပေါ့နော်ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲလူသားတစ်ယောက်ဖြစ်လာဖို့အတွက်ကမိဘနှစ်ပါးလိုအပ်ပါတယ်ဒါပေမဲ့လို့ဒီမိဘနှစ်ပါးတွေက genes တွေမျိုးရိုးဗီဇတွေပေါင်းစပ်တဲ့အခါမှာဖြစ်ပေါ်လာတဲ့သဘာဝဗေဒဖြစ်စဉ်တစ်ခုဆိုပြီးတော့လည်းသိရှိရပါတယ်ပေါ့နော်အဲ့တော့လွယ်လင်းတကူနားလည်လွယ်အောင်ပြောရမယ်ဆိုလို့ရှိရင်တော့ albinism ဆိုတဲ့အခြေအနေကမွေးရပါ genetic condition တစ်ခုဖြစ်ပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ melanin ဆိုတဲ့အယောင်ပစ္စည်းတွေမထုတ်ပေးတာဒါမှမဟုတ်အယောင်ပစ္စည်းနည်းသွားတဲ့အခြေအနေတစ်ခုမှဖြစ်ပေါ်တယ်ဆိုပြီးတော့လည်းသိရှိရပါတယ်ခင်ဗျကဲဟုတ်ပြီအဲ့တော့နည်းနည်းတော့ရှုပ်သွားပြီထင်ပါတယ်မင်းပြောသလိုငါတို့ရဲ့ခန္ဓာကိုယ်ထဲမှာဘယ်လိုမျိုးအယောင်ပစ္စည်းကရှိတာလဲပေါ့နော်ဒီအကြောင်းကိုကျွန်တော်သိချလေးရှင်းပြပေးပါမယ်အဲ့တော့ဒီ melanin ဆိုတဲ့အရာကကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာ natural pigment လို့ခေါ်တဲ့သဘာဝအယောင်ထုတ်ပစ္စည်းတစ်ခုလည်းဖြစ်တယ်ဆိုတာကိုမှတ်သားထားလို့ရပါတယ်ဗျဟုတ်ပြီဒါဆိုလို့ရှိရင်ဒီ melanin ကကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာဘယ်လိုမျိုးအလုပ်တွေလုပ်တာလဲဆိုလို့ရှိရင်တော့ကျွန်တော်တို့လူသားတွေရဲ့စပင်းအယောင်ကျွန်တော်တို့အသားရည်ရဲ့အယောင်ကိုတတ်မှတ်ပေးတဲ့ပစ္စည်းတစ်ခုလည်းဖြစ်တယ်နောက်ထပ်တစ်ဆင့်အနေနဲ့ကတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကို UV rays ဆိုတဲ့နေအောင်ခြေတံကနေပြီးတော့ကာကွယ်ပေးတဲ့အရာတစ်ခုလည်းဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ melanin လို့ဆိုလိုက်တာနဲ့ကျွန်တော်တို့ခန္ဓာကိုယ်ကိုအယောင်ထုတ်ပေးတဲ့ပစ္စည်းတစ်ဆက်တည်းမှာပဲကျွန်တော်တို့ကိုကာကွယ်ပေးတဲ့အရာဆိုပြီးတော့လည်းလွယ်လင်းတကူမှတ်သားထားနိုင်ပါတယ်အဲ့တော့ကျွန်တော်တို့ဒီကွန်တန့်ထဲမှာပြောနေတဲ့ albinism ဆိုတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့တေချာနားလည်ဖို့ဆိုလို့ရှိရင်တော့ဒီ melanin ထုတ်လုပ်မှုပုံစံကိုလည်းကျွန်တော်တို့ကသိထားဖို့လိုအပ်ပါတယ်ဗျ melanin ဆိုတာကကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာဒီတိုင်းတော့ထွက်လာတာမျိုးမဟုတ်ပါဘူးကျွန်တော်တို့ဒီမှာရှိနေတဲ့ gene ဆိုတဲ့မျိုးရိုးဗီဇတွေကနေပြီးတော့တူညွန်ကြားလိုက်တဲ့အတိုင်းထုတ်လုပ်ပေးတဲ့အရာလည်းဖြစ်ပါတယ်ဗောနော်အဲ့တော့ဒီနေရာမှာထည့်သွင်းပြောကြရမှာက gene ဆိုတာကကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာရှိနေတဲ့မျိုးရိုးဗီဇတွေကျွန်တော်တို့ခန္ဓာကိုယ်ရဲ့အရာတွေကိုဟိုလိုလို့ဒီလိုလို့ဆိုပြီးတော့အချက်လက်စာအုပ်တစ်ခုလိုမျိုးအမိန့်ပေးခိုင်းစေနိုင်တဲ့အရာမျိုးဆိုပြီးတော့လည်းကျွန်တော်မိတ်ဆွေတို့ကမှတ်ထားလို့ရပါတယ်။ဟုတ်ပြီဒါဆိုလို့ရှိရင်အဓိကကြားတဲ့အချက်အနေနဲ့ဒီ gene တွေကနေပြီးတော့ melanin တွေကိုဘယ်နေရာမှာတော့ဘယ်လောက်ထုတ်ပါဘယ်အချိန်မှာဘယ်လိုထုတ်ပါဆိုပြီးတော့ညွှန်ကြားကြတာလည်းဖြစ်ပါတယ်။အဲ့တော့အရှိမပြောခဲ့တဲ့ကျွန်တော်ခန္ဓာကိုယ်ထဲမှာရှိနေတဲ့ melanin ဆိုတဲ့အယောင်ထုတ်ပေးတဲ့ပစ္စည်းနေအောင်ခြေကိုကာကွယ်ပေးတဲ့ပစ္စည်းဟာဆိုလို့ရှိရင်ဒီ genes တွေရဲ့ညွှန်ကြားမှုရှိမှာပဲအလုပ်လုပ်တာဖြစ်တယ်ဆိုတာကိုသတိပြုစေချင်ပါတယ်အခုပြောနေတဲ့အရေးကြီးတဲ့ melanin ဆိုတာကဘာမှရှိလဲဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့အရေးပြားစပင်အမြင့်မျက်လုံးထဲမှာရှိတယ်ဆိုပြီးတော့သိရှိရပါတယ်ဒီ melanin တွေကိုတဆင့်ကံဘယ်ကထုတ်ပေးတယ်ဆိုလို့ရှိရင်တော့ melanocyte တွေကနေပြီးတော့ထုတ်ပေးတယ်ဆိုပြီးတော့သိရှိရပါတယ်ဒါပေမဲ့လူတစ်ယောက်မှာဒီmelanocyte တွေရှိတိုင်း melanin ဆိုတဲ့အယောင်ထုတ်ပစ္စည်းကိုကောင်းမွန်မွန်ထုတ်ပေးနိုင်တယ်လို့တော့မဆိုလိုနိုင်ဘူးပေါ့နော်ကဲဟုတ်ပြီရှေ့မှာ melanin အကြောင်းရှင်းပြတာနဲ့ပဲတော်တော်လေးရှည်သွားတယ်ပေါ့နော်ကျွန်တော်တို့အဓိက main point ဖြစ်တဲ့ albinism ဆိုတဲ့သားရည်တွေစပင်းမွေးတွေမျက်တောင်မွေးတွေကအစဖြူစွတ်ပြီးတော့မျိုးလုံးအယောင်တွေမတူဘဲနဲ့မွေးလာရခြင်းကဒီ melanin နဲ့ဓာတ်ရိုက်အချိုးကျနေလို့ကျွန်တော်ကပြောပြပေးခြင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ဘာကြောင့် albinism ဖြစ်လာတာလဲalbinism ဆိုတော့ကဒီ melanin ထုတ်လုပ်မှုပမာဏနှဲသွားလို့ဒါမှမဟုတ်မပါလာခဲ့လို့ဆိုပြီးတော့လေသိပ္ပံပညာရှင်တွေကသုတေသနစတန်တွေရတရားဝင်ဖော်ပြထားတာလည်းဖြစ်ပါတယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်တို့မေးခွန်းထပ်မေးမယ်ဆိုလို့ရှိရင်ဒီ melanin ဆိုတဲ့အယောင်ထုတ်ပစ္စည်းတွေကဘာကြောင့်မို့လို့နှဲသွားတာလဲပေါ့ကျွန်တော်တို့ရှေ့မှာပြောခဲ့တဲ့ gene ဆိုတဲ့မ
ယူရိုဗီဇာကနေပြီးတော့တဆင့်ညွှန်ကြားပြီးမှမလန်နေဆိုတဲ့အရာတွေကထွက်တာဖြစ်တယ်။ဒါပေမဲ့လည်းတချို့သောလူတွေရဲ့ရှိမှဂျင်းဆိုတဲ့ယူရိုဗီဇာတွေကအမိန်ပေးညွှန်ကြားမှုမရှိတဲ့အတွက်ကြောင့်မို့လို့ဒီမလန်နေဆိုတဲ့အရာတွေကထွက်မလာနိုင်တော့ဘူး။ရောနေသွားတဲ့အချိန်ဒီမှာအခုလိုမျိုးအဗရနဆန်ဆိုတဲ့ဖြစ်စဉ်နဲ့မွေးဖွားလာတဲ့ကလေးတွေပေါ်ထွက်လာလည်းဖြစ်ပါတယ်ဗျ။ရှိရှိနဲ့တူတူလိုရင်းပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ရှိမှရှိနေတဲ့ genes တွေအလုံးမလုတာပေါ့နော်ဟုတ်ပြီအဲ့တော့ပြောလက်စနဲ့ကျွန်တော်တို့ဒီ genes တွေဘာကြောင့်အလုံးမလုတာလဲဘယ်လိုမျိုးလူတွေမှာအလုံးမလုတာလဲလူတိုင်းမှာလားဆိုတဲ့အချက်ကလည်းထည့်သွေးစရာမေးခွန်းတစ်ခုဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့လူတိုင်းမှာက genes မျိုးဗီဇာနှစ်စုံစီရှိပါတယ်ဒီမျိုးဗီဇာနှစ်စုံကဘယ်ကရတယ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ဖေနဲ့အမေရှိကနေပြီးတော့ရတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီလိုမျိုး genes နှစ်စုံရှိတဲ့အထက်ကမှဒီ albinism ဆိုတဲ့အခြေအနေကိုဖြစ်ပေါ်စေတဲ့ genes တွေဟာဆိုလို့ရှိရင်တော့ recessive gene လို့ခေါ်တဲ့ဆောက်ရုပ်နေတဲ့မျိုးရိုးဗီဇတွေဖြစ်တယ်ဆိုပြီးတော့သိရှိရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာကကောင်းမွန်တဲ့တိုးတက်တဲ့မျိုးရိုးဗီဇတွေရှိတယ်လို့ဆောက်ရုပ်တဲ့မျိုးရိုးဗီဇတွေကလည်းတချို့သောသူတွေမှာရှိနေတယ်ပေါ့နော်အဲ့တော့မိဘနှစ်ပါးလုံးအဖေရောအမေရောရှိမှကောင်းမွန်တဲ့ genes တွေရှိနေတယ်ဆိုလို့ရှိရင်တော့ဒီ albinism ဆိုတဲ့စပိန်တွေဖြူတဲ့မျိုးလုံးရောင်တွေမတူတဲ့ကလေးမျိုးတွေမွေးလာမှာတော့မဟုတ်ဘူးရှေ့မှာပြောတဲ့ recessive ဆိုတဲ့ genes ဆောက်ရုပ်တဲ့မျိုးရိုးဗီဇရှိနေတဲ့မိဘနှစ်ဦးထံကနေပြီးတော့မွေးဖွားလာတဲ့ကလေးဟာ albinism ဖြစ်နိုင်ခြင်းအရန်များတယ်ဆိုပြီးတော့လည်းသိရှိရပါတယ်ဗျအဲ့တော့ဒီကိစ္စကနည်းနည်းလေးတော့နားရှုပ်စရာပါပဲပေါ့နော်ဒီမှာကျွန်တော်အနေနဲ့ပို့ပြီးတော့နားလည်လွယ်အောင်ဒီ gym ဆိုတဲ့မျိုးရိုးဗီဇပေါင်းစပ်မှုနဲ့ပတ်သက်ပြီးတော့တေချာလေးပြန်ရှင်းပြပေးပါမယ်ရှင်းမှပြောသလိုမျိုးပဲကျွန်တော်တို့ချိန်နေ3မျိုးနဲ့ဒီမှာခွဲခြားနိုင်တယ်လူတစ်ယောက်မှာက gym ဆိုတဲ့မျိုးရိုးဗီဇနှစ်ခုရှိတယ်ဒီနှစ်ခုဟာမိခင်ရှိကရတဲ့တစ်ခုနဲ့ဖခင်ရှိကရတဲ့တစ်ခုပေါ့နော်အဲ့လိုမျိုးမိခင်ရောဖခင်ရောမှာရှိနေတဲ့ genes မျိုးရိုးဗီဇတွေကကောင်းမွန်စွာအလုံးလုံးတယ်ဆိုလို့ရှင် albinism အခြေအနေနဲ့ကလေးတွေမွေးဖွားလာမှာမဟုတ်ဘူးဒါပေမဲ့မိခင်ဒါမှမဟုတ်ဖခင်တူဦးမှာကမကောင်းမွန်တဲ့ genes တွေပေါ့နော်မကောင်းမွန်ဆိုတာကရှင်းမှပြောသလိုမျိုးဆောက်ရုံနေတဲ့genes တွေအလုံးမလုံးတဲ့ genes မျိုးရိုးဗီဇရှိနေတယ်ဆိုလို့ရှင်ကျွန်တော်တို့ဒီမွေးလာတဲ့ကလေးက albinism ဖြစ်ဖို့ရာခိုင်နှုန်းတော့ 50-50 ဖြစ်တယ် albinism အနေနဲ့မမွေးဖွားလာခဲ့ရင်တော့မှဒီကလေးမှာ albinism genes ကတော့တည်ဆောင်လာပြီးသားဖြစ်တယ်ဆိုပြီးတော့လည်းသူတည်တည်တွေကဖော်ပြထားတယ်နောက်ထပ်တစ်မျိုးကတော့ကျွန်တော်တို့မိခင်ရောဖခင်ရောမှာအလုံးမလုံးတဲ့ genes တွေရှိနေတယ်ဆိုလို့ရှင်တော့မွေးဖွားလာတဲ့ကလေးက albinism အခြေအနေနဲ့မွေးဖွားလာပြီးတော့albino ဆိုတဲ့လူတွေဖြစ်သွားနိုင်တယ်ပေါ့နော် albino ဆိုတာကတော့ကျွန်တော်တို့အခု albinism ဖြစ်နေတဲ့လူတွေကိုခေါ်ဝေါ်တဲ့ဝါဟာရတစ်ခုပဲပေါ့နော်အဲ့တော့ဒီလိုမျိုးအခြေအနေ၃ရက်လုံးမှာ genes တွေအလုံးမလုံးတာကြောင့်ဖြစ်ပြီးတော့ဒီ genes တွေအလုံးမလုံးခြင်းကကျွန်တော်ရှေ့ပိုင်းမှာပြောခဲ့တဲ့ melanin ဆိုတဲ့ကျွန်တော်တို့ခန္ဓာကိုယ်တွေကအယောင်ထုတ်ပေးတဲ့အရာကိုဒီ genes တွေကအလုံးမလုံးပေးနိုင်တဲ့အတွက်အယောင်လျော့နေသွားတာအယောင်မပါသွားတာပေါ့နော်ဒါကြောင့်မို့လို့ဒီ albinism ဆိုတဲ့အခြေအနေနဲ့ခလင်းငယ်တွေမွေးဖွားလာရခြင်းပဲဖြစ်ပါတယ်ဗျဒါလို့ဆိုရင်တော့ကျွန်တော်မိတ်ဆွေတွေရှင်းမယ်လို့ထင်ပါတယ်ဗောနော်အဲဒီတော့ကျွန်တော်တို့မြန်မာမှာဆိုလို့ရှိရင်ဒီ albinism ဖြစ်နေတဲ့ကလေးငယ်တွေပဲဖြစ်ဖြစ်လူကြီးတွေပဲဖြစ်ဖြစ်အာတချို့သောတိတ်ပံဘဝသူတ္တကျမ်းမာရေးဘဝသူတ္တမရှိတဲ့လူတွေကသူတို့ကိုအချိန်သာမိနေတဲ့လူတွေတောင်မဟုတ်အင်္ဂလိပ်ကြီးဝင်စားတာတို့ဘာလို့ပြောတတ်ကြရဲဗောနော်တကယ်တော့ဒါကလုံးဝမဟုတ်ပါဘူးဒါဆိုလို့ရှိရင်ဒီ albinism ဖြစ်နေတဲ့ albino တွေမှာကကျွန်တော်တို့ ਨੇ ဘာတွေကွာခြားနေလဲဒါတွေလဲကျွန်တော်တို့သိထားဖို့လိုအပ်မယ်ဗောနော်သူတို့ရဲ့အပြင်ဘက်မှာရှိနေတဲ့အရေးပြားတွေကအဖြူရောင်ဓမ္မမဟုတ်ဝါရောင်ဘက်ကမှဖြော့ပြီးသွားတဲ့ဘက်ကိုလည်းရောက်တယ်။သူတို့ရဲ့စပင်တွေဟာဆိုလို့ရှိရင်လည်းအဖြူဓမ္မမဟုတ်အဝါဖြော့ဘက်ကိုရောက်ပြီးတော့မျက်လုံးတွေဟာဆိုလို့ရှိရင်တချို့တွေမှာအပြားဓမ္မမဟုတ်တချို့တွေမှာအဝါဟိုမှတောက်တောက်လေးဓမ္မမဟုတ်ပန်းနုရောင်ပုံစံမျိုးကိုလည်းအလေးလာတွေ့ရှိမှုတွေဟာသိရတယ်ပေါ့နော်။အဓိကအနေနဲ့သူတို့မှာအားနည်းချက်ကတော့မျက်စိပဲဖြစ်ပါတယ်။ဒီ albinism အခြေအနေရှိနေတဲ့ကလေးတွေရဲ့မျက်လုံးဟာဆိုလို့ရှိရင်တော့နေရောင်ခြည်တန်းကိုမခံနိုင်ဘူးပေါ့နော်အဓိကအနေနဲ့ UV light တွေကိုကြောက်ပါတယ်ဒါကြောင့်မို့လို့ albinism ဖြစ်နေတဲ့လူတော်တော်များများကအပြင်ထွက်ရင်မျက်ကပ်မှန်တွေတက်ကြရတယ်ပြီးရင်ခန္ဓာကိုယ်ကအသားအရည်တွေကိုလည်း UV cream တွေလိမ့်ပြီးမှထွက်ရမယ်ဆိုပြီးတော့လေဆရာဝန်တွေကတိတ်ချမှကြားထားတာရှိပါတယ်ဗျပြီးတော့ဒီမှာကျွန်တော်ပြောဖို့ကြံ့နေတဲ့တစ်ချက်က albinism အခြေအနေနဲ့မွေးလာတဲ့ကလေးတွေကရောဂါဖြစ်နေတာမဟုတ်ဘူးပေါ့နော်တဘောဗေဒမျိုးရိုးဗီဇကွဲလွဲမှုတစ်ခုကြောင့်ဆိုတာကိုလည်းသတိပြုစေချင်ပါတယ်ဗျအဲ့တော့ဂျန်နာတွေကတော့ကျွန်တော်တို့တာမန်လူတွေနဲ့အအောင်တူတူပါပဲကျွန်တော်တို့နဲ့ညင်ရင်လည်းတူကြတယ်ပြီးခေါ်နိုင်စွမ်းနေလည်းတူတူပဲဆိုတာကိုလည်းသိစေချင်ပါတယ်ဗျ
အဲ့တော့ဘုသူဒအနေနဲ့ဒီမှာလူသားတွေပဲ albinism ဆိုတဲ့အခြေအနေနဲ့ကြုံရတာမဟုတ်ပါဘူး albino တရိတ်ဆန်နေဆိုပြီးတော့လည်းရှိပါတယ် albino တရိတ်ဆန်နေဆိုလို့ရှိရင်လည်းအများကြီးပဲပေါ့နော်ကျွန်တော်တို့ဝတ်ဝန်တို့မိချောင်းအဖြူရောင်ကြီးတို့ဒါမှမဟုတ်ကြားအဖြူရောင်ကြီးတို့ပေါ့နော်သူတို့ကလည်း albinism အခြေအနေနဲ့မွေးဖွားလာကြတဲ့တတ္တဝါလေးတွေဖြစ်ပါတယ်ဒါပေမဲ့သူတို့မှကျတော့နည်းနည်းအန္တရာယ်ရှိတယ်ဗျသူတို့ရဲ့တော်ရင်းမှာဖြစ်ဖြစ်သဘာဝပတ်ဝန်းကျင်ကြီးမှာနေထိုင်ကျက်စားဖို့ရာအတွက်ကြတော့မလွယ်ကူတော့ဘူးပေါ့ဗျာဖြူဖြူကြီးနဲ့ဆိုထင်းနေပါပေါ့နော်အဲ့တော့သူတို့တွေအနီးကြောက်နိုင်ကြပို့မြင့်မားတယ်ဆိုပြီးတော့လဲကျွမ်းကျင်ပညာရှင်တွေကထုတ်ဖော်ပြောဆိုထားတာလေဖြစ်ပါတယ်အဲ့တော့မထူးပါဘူးပြောလက်စနဲ့ကျွန်တော်တို့နောက်ထပ်ဘူသူဒတခုအနေနဲ့ဆိုလို့ရှိရင်ကျွန်တော် albinism နဲ့အခြေအနေကတကိုယ်လုံးဖြူနေတယ်မြခုံးမွှေးလေးတွေမျက်တောင်မွှေးလေးတွေကအစဖြူနေတဲ့အခြေအနေကို albinism အခြေအနေသူနဲ့အနီးစပ်ဆုံးတူတာကတော့ lucid sam ပဲဖြစ်ပါတယ်ဒီ lucid sam ဆိုတဲ့အခြေအနေမှာကျတော့ဖြူတော့ဖြူတယ်ဒါပေမဲ့သူကကွက်နေတာပေါ့နော်ဥပမာစပင်လေးပဲဖြူနေတာဒါမှမဟုတ်အသားကြီးလေးပဲဖြူနေတာကျန်တဲ့နေရာတွေကတော့ကျွန်တော်ပုံမှန်လူတိုင်းပဲစပင်လေးလည်းမဲတယ်မျက်တောင်မွှေးလေးမဲတယ်ပေါ့နော်တချို့နေရာကွက်ကွက်လေးပဲဖြူနေတဲ့ပုံစံမျိုးတွေပေါ့ဒါပေမဲ့လို့ဒီ lucid sam ဆိုတဲ့အခြေအနေအရဆိုလို့ရှိရင်တော့လူသားတွေမှာမဖြစ်ပါဘူးတရိတ်ဆန်လေးတွေနဲ့တားရဲသတ္တဝါတွေမှာပဲအဖြစ်များတယ်ဆိုပြီးတော့လေ့လာမိပါတယ်ဗျအဲ့တော့အခုတောက်လျှောက်ပြောလာသမျှဆိုလို့ရှိရင်တော့ albinism နဲ့ပတ်သက်သမျှဘူးဇူတာတွေပေါ့နော်ထပ်ပြီးတော့နောက်တစ်ချက်ထပ်ဖြည့်ဆွတ်ထားတာကကျွန်တော်တို့လူ့ဘဝဝင်ချင်းမှာအခုလိုမျိုး albinism တယောက်နဲ့ရိုးရိုးအသားရည်အယောင်အသွေးရှိတဲ့လူတယောက်တို့ချစ်ကြိုက်ပြီးတော့လက်ထပ်ကြမယ်ဆိုလို့ရှိရင်တချို့တွေကအစိတ်ပူကြရယ်ပေါ့နော်ဒီလိုမျိုးယူပြီးသွားလို့ရှိရင်ရောသူတို့မွေးလာတဲ့သားသမီးတွေက albinism အခြေအနေနဲ့ပဲကြုံတွေ့ရမှာလားဘလို့မျိုးလဲပေါ့နော်ဒီချက်လေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်မိတ်ဆွေတွေသိရအောင်ကalbinism တယောက်နဲ့ပုံမှန်လူတယောက်နဲ့လက်ထပ်လိုက်တယ်ဆိုလို့ရှိရင်ဒီပုံမှန်လူမှာလည်း albinism gene ဆိုတဲ့အလုံးမလုံးတဲ့မျိုးရိုးဗီဇတွေရှိနေသလားဆိုတာကိုမသိနိုင်ဘူးပေါ့နော်တကယ်လို့မရှိနေဘူးဆိုလို့ရှိရင်တော့သူတို့မွေးဖွားလာမယ့်ကလေးကရိုးရိုးပုံမှန်ကလေးတယောက်အနေနဲ့ပဲမွေးဖွားလာမှာဖြစ်ပါတယ်ဒါပေမဲ့လည်းအဲ့ဒီကလေးမှာတော့ albinism genes ကတော့တည်ဆောင်သွားမှာလည်းဖြစ်တယ်ပေါ့နော်သူကနေမှတစ်ဆင့်နောက်ထပ်မျိုးဆက်တစ်ခုမှစုံတွေ့တဲ့လူက albinism gene ပါနေတဲ့လူဆိုလို့ရှိရင်တော့သူတို့မွေးဖွားလာတဲ့သမီးကတော့ albinism အခြေအနေနဲ့မွေးဖွားလာတဲ့ albino တွေဖြစ်နိုင်နေဆိုပြီးတော့လဲသူတည်တည်တွေကဖော်ပြထားပါတယ်ဗျအဲ့တော့နောက်ဆုံးအဆုံးသတ်အနေနဲ့ဒီကျွန်တော်တို့မြန်မာပြည်တော်များပြောကြတဲ့အင်္ဂလိပ်ကြီးဝင်စားတယ်လို့လိုက်ကလာတယ်ဆိုပြီးတော့ပြောနေကြတဲ့ဒီ albinism အခြေအနေနဲ့မွေးဖွားလာကြတဲ့ albino ဆိုတဲ့သူတွေကကျွန်တော်တို့လူသားတွေနဲ့အားလုံးအတူတူပါပဲခွဲခြားမဆက်ဆံသင်ပါဘူးပြီးတော့တချို့တွေဆိုလို့ရှိရင်လူဖြူကြီးတို့နှင်းလူကြီးတို့စသဖြင့်ပေါ့နော်ကျွန်တော်အတွေ့အကြုံရဆိုလို့ရှိရင်ကျွန်တော်ကျောင်းမှာဒီလိုမျိုးတငယ်ချင်းတယောက်နဲ့ဆုံတွေ့ခဲ့ဘူးတယ်ပေါ့နော်အဲသူ့ကိုကျောင်းကလူတွေကအဲ့လိုမျိုးစနောက်ပြီးတော့လောင်ပြောင်ကြတယ်ပေါ့ဗျာဒီလိုမျိုးတော့လုံးဝမလုပ်သင့်ပါဘူးသူတို့ကလည်းကျွန်တော်တို့နဲ့အားလုံးတူတူပါပဲမျိုးဗီဇကွဲလွဲမှုတွေကျွန်တော်အရှိမပြောခဲ့တဲ့မယ်လနင်ရောနှဲသွားမှုတွေအယောင်နှဲသွားမှုတွေကြောင့်မလို့အခုလိုမျိုးဖြစ်သွားတာပါalbinism ဆိုတဲ့ဖြစ်စဉ်ကယောဂတခုမဟုတ်သလိုကျွန်တော်တို့စီကိုလည်းလုံးဝမကူဆက်နိုင်ဘူးဆိုတာကိုကျွန်တော်မိတ်ဆွေတို့ကိုစကားလက်ဆောင်လေးပါလိုက်ရင်းနဲ့အခုဒီကွန်တန့်လေးကတော့ဒီလောက်ပဲဖြစ်ပါတယ်ကျွန်တော်အနေနဲ့လေးလာထားမိသမျှကိုတင်ဆက်ပေးတာဖြစ်တဲ့အတွက်လိုအပ်ချက်တွေရှိသွားခဲ့လို့ရှင်လည်းနားလည်ပေးဖို့အတွက်တောင်းပန်ချင်ပါတယ်ဗျမိတ်ဆွေတို့လည်းကျွန်တော်ဆက်အောင်ပဲဖြစ်ပါတယ်နောက်တဲ့ဗီဒီယိုမှာလည်းအခုလိုမျိုးဘူးစတရရစရာအကြောင်းအရာတွေနဲ့ပြန်လည်ဆုံတွေ့ကြအောင်မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ဖို့အတွက်ကိုလည်းတောင်းဆိုလိုက်ပါတယ်ခင်ဗျ